အကြမ်းဖက်ဗမာစစ်ကောင်စီတပ်တင်ငဲညီနောင်စစ်ဗျူဟာနှင့်ခြေမြန်တပ်ရင်းခမရ355 356 359အကြမ်းဖက်ဗမာစစ်တပ်3တပ်ရင်းနှင့်ကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များတိုက်ပွဲဖြစ်ပွားသည့်မတ်လ9ရက်မှမတ်လ25ရက်နေ့အတွင်းအကြမ်းဖက်ဗမာစစ်တပ်၏လေကြောင်းတိုက်ခိုက်မှုကြောင့်အရပ်သားသေဆုံးသူ20ဦးခန့်အထိသေဆုံးပြီးဒဏ်ရာရရှိသူ15ဦးခန့်ရှိနေကြောင်းစစ်မြေပြင်ဆေးအကူအညီပေးရေးအဖွဲ့များ၏ပြောဆိုချက်အရသိရသည်။ကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်နှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားသည့်တင်ငဲညီနောင်ဒေသအတွင်းအကြမ်းဖက်ဗမာစစ်တပ်လေကြောင်းကနေရောညပါဘုံကျဲတိုက်ခိုက်မှုကြောင့်အရက်သားပြည်သူများထိခိုက်ဒေဆုံးမှုမြင့်တက်လာလျက်ရှိကြောင်းသိရသည်။အကြမ်းဖက်ဗမာစစ်တပ်နဲ့ကတော့ဇက်တိုက်နေတုန်းပဲသူတို့စစ်တပ်ကဘုံကျဲလေရင်ကလာကျဲနေတော့တိုက်လိုက်ရှောင်လိုက်ပဲရဲဘော်တွေလည်းကြတာရှိတယ်။ဒီအပတ်ထဲမှာ6ယောက်လောက်ရှိတယ်။အကြမ်းဖက်ဗမာစစ်တပ်ကတော့အလောင်းတွေဟိုတွေ့တော့ရှိတယ်။စုပုံပြီးတကြိုပေးရတာလည်းရှိတယ်။စစ်ရေးနယ်မြေသတင်းအရင်းအမြစ်ကပြောသည်အဆိုပါတိုက်ပွဲရက်ဆက်ဖြစ်ပွားနေမှုကြောင့်တင်ငန်းညီနောင်ရွာသစ်ကွင်းကလေးထီးငူးထဝှေ့ရှမ်းမဲပလဲလေးကေကောမဲဝါခီခလူမင်းလက်ပန်ကျေးရွာဒေသခံ9000ဝန်းကျင်မှာမြောက်ရီမြို့ပေါ်ယာယီစစ်ဆောင်စခန်းတောင်ရင်းမြစ်ဘေးပလော့တပိုစစ်ဆောင်စခန်းနှင့်ချစ်ကြည်ရေးတရားအမှတ်နှင့်အနီးရှိယာယီစစ်ဆောင်နေရာများတွင်စုဖွဲ့နေထိုင်စစ်ဆောင်နေကြရကြောင်းစစ်ဘေးဆောင်ကူညီသူများပြောစကားအရသိရသည်ဆေးအကူညီပေးရေးလှုပ်ဆောင်သူတဦးကအကြမ်းဖက်ဗမာစစ်တပ်ကတင်ငဲညီနောင်ဝှေ့ရှမ်းရွာပေါ်လာရွာတံပေယာရွာအောက်ဘိုတဲထီးမှုထကွင်းကလေးရွာသစ်ကုန်းရွာတင်ငဲညီနောင်ရက်ကွက်နေရာတွေကိုနေရောညပါဘုံကျဲတာရှိတယ်။ကျေးရွာအစုံကဆိုရင်ပေတဲ့သူလူကြီးကလေး20လောက်ရှိတယ်။ဘုံကျဲတာလက်နက်ကြီးထိတာပေါ့ဒဏ်ရာပြင်းတာက15ယောက်လောက်ရှိတယ်။လူနာတွေပြန်လွှဲဖို့ရတာပြောသည်။လက်ရှိတွင်တင်ငဲညီနောင်အကြမ်းဖက်ဗမာစစ်ဗျူဟာကုန်းခမရ359အကြမ်းဖက်ဗမာစစ်တပ်နေရာများအပြင်မြောက်ရီတောင်ဘက်လက်ခတ်တောင်လေးကေကောဆွေတော်စစ်တပ်အမြောက်ကုန်းနှင့်ကော့ကရိတ်မျိုးတွင်ခြေလင်းတပ်ရင်းခလာရ69တို့တွင်ရင်ဆိုင်တိုက်ပွဲများဆက်လက်ဖြစ်ပွားနေပြီးနှစ်ဖက်ထိခိုက်ကြဆုံးမှုများရှိနေကြောင်းစစ်ရေးနယ်မြေသတင်းရင်းမြစ်ကပြောသည်။မွန်ပြည်နယ်ရေးမြို့နယ်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်စစ်ဆေးရေးဂိတ်တပ်စခန်းတစ်ခုကိုရေးပီလူဖွဲ့ကစစ်စင်ရေးဆောင်ရွက်ခဲ့ရာအကြမ်းဖက်ဗမာစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးရှိတဲ့ကဲ့သို့ကာကွယ်ရေးရဲဘော်အချို့ထိခိုက်ကြဆုံးခဲ့သည်ဟုရေးပီလူအဖွဲ့ကအသိပေးသည်ရေးဘီလူအဖွဲ့ကကြေညာထားသည့်ဘီလူနှင်းမဲ့လမ်းစစ်စင်ရေးဒုတိယမြောက်အဖြစ်ရေးမြို့အထွက်ခန်တင်းတရားစစ်ဆေးရေးဂိတ်ကိုမတ်လ25ရက်နေ့တွင်ဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့သည်ဟုရေးဘီလူအဖွဲ့ခေါင်းဆောင်ကပြောသည်ဝင်သိမ်းတော့စခန်း area ထဲဝင်နေပြီးစခန်းကိုရှင်းလင်းရေးဝင်တဲ့အချိန်ရန်သူထောင်နဲ့မိုင်းတွေထားကွဲတယ်မိုင်းတအားများတော့ရဲဘော်2ဦးမိုင်းကွင်းထဲမှာကျတယ်ပြီးတော့ဒဏ်ရာရတဲ့သူလည်းရှိတယ်ဒဏ်ရာရတာတော့မစိုးရင်ရဒဏ်ရာပဲရကြတာဟုရေးပီလူအဖွဲ့ခေါင်းဆောင်ကပြောသည်စစ်စင်ရေးအတွင်းအကြမ်းဖက်ဗမာစစ်ကောင်စီဘက်က9ဦးကြာဆုံးပြီးရေးပီလူတပ်ဖွဲ့မှ2ဦးကြာဆုံး2ဦးဒဏ်ရာရခဲ့ကြောင်းရေးပီလူအဖွဲ့ခေါင်းဆောင်ကလူမှုကွန်ရက်၌ရေးသားအသိပေးသည်အလောင်းကိုတော့ပြန်လည်ရရှိခဲ့တယ်ဆုပ်လန်းကိုပဲဦးစားပေးပြန်လည်ဆုပ်ခွာခဲ့တယ်ကျွန်တော်တို့ဘက်ကကြာဆုံးမှုရှိသွားတယ်။ခုလည်းရေးပီလူအဖွဲ့ခေါင်းဆောင်ကပြောသည်ရေးပီလူအဖွဲ့သည်နနက်ကလည်းရေးမြို့နယ်ချောင်းတောင်စစ်ဆေးရေးဂိတ်ကိုဝင်ရောက်ပစ်ခတ်ခဲ့ရာအကြမ်းဖက်ဗမာစစ်ကောင်စီတပ်ထိခိုက်ကြဆုံးရှိသည်ဟုရေးပီလူအဖွဲ့ကအသိပေးထားသည်။အဆိုပါစစ်စင်ရေး၌ရေးပီလူတပ်ဖွဲ့မှရဲဘော်တဦးဒဏ်ရာရခဲ့သည်ဟုဆိုသည်ရေးပီလူတပ်ဖွဲ့၏စစ်စင်ရေးကိုနှီးမျိုးစုံဖြင့်ဖော်ဆောင်သွားမည်ဖြစ်၍ပြည်သူများအသွားအလာဂရုစိုက်ရန်လည်းရေးပီလူအဖွဲ့ကမြစ်တာရက်ခံထားသည်မြန်မာကိုကူညီမဲ့ဒေါ်လာ121တန်းပါဝင်တဲ့ဘတ်ဂျက်ကိုသမရဘိုင်ဒန်လက်မှတ်ထိုးစစ်ဆောင်တွေအတွက်ထိုင်းဆိုရရဲ့ကူညီထောက်ပံ့မှုစတင်ကော့ဂရိတ်ကော့ဘိန်းရွာရဲစခန်း KNU နဲ့ပူးပေါင်းတပ်သိမ်းယူဒီနေ့မတ်25ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေထဲကအချို့ကိုကောက်နှုတ်တင်ဆက်သွားမှာဖြစ်ပါတယ်။မြန်မာကိုကူညီမဲ့ဒေါ်လာ121တန်းပါဝင်တဲ့ဘတ်ဂျက်ကိုသမရဘိုင်ဒန်လက်မှတ်ထိုးမြန်မာနိုင်ငံအတွက်ကူညီထောက်ပံ့မဲ့ဒေါ်လာ120ကျော်ပါဝင်တဲ့အမေရိကန်အ Soya ye Tongsi Bajaku Tamara Joe Binanga Lama ye to dipulai bare Lutone ye ja jne suinugebi now bigere sanini ma Lutoga Soya ye Lutoga dipubi Nai by Dreamabe Tamara Binanga le Lama to a dipulai bare a dipulai de dollar datama na trillion bajama seta ana taintare Yamanango Kuni Beme Yamongwe dollar de ya ne set le Bawinelu. သိရပါတယ်။ယခင်နှစ်တွေက ဒါအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဒီမိုကရေစီအရေးလှုပ်ရှားတဲ့အဖွဲ့တွေကိုလက်နက်မဟုတ်တဲ့အကူအညီတွေပေးမယ်လို့သိရပါတယ်။ မြန်မာအရေးအတွက်သုံးစွဲမဲ့ငွေကြေးတွေကို American နိုင်ငံသားရေးဝန်ကြီးဖွံ့ဖြိုးရေး Agency ကတဆင့်ပေးသွားမှာဖြစ်ပါတယ် လူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်သူအယောက် 2000 အတွက်စံစားနှရိပ်ခါနှင့်အခြားလိုအပ်သည့်မြဝတီခရိုင်မြန်မာနိုင်ငံကြက်ချီနီဥက္ကဋ္ဌထံသို့လွှဲပြောင်းပေးလိုက်ကြောင်းထိုင်းနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားသည်ထိုင်းနိုင်ငံအစိုးရမှ 2019 လက်နက်ကိုင်တော်လှန်ရေးအဖွဲ့ထိန်းချုပ်နယ်မြေထဲတွင်သာခိုလုံကြပြီးအဆိုပါစစ်ရှောင်များကိုလည်းဒေသအတွင်းရှိအရက်ဖက်စစ်ရှောင်ကူညီရေးအဖွဲ့များသာတွားရောက်ကူညီထောက်ပန့်ပေးနေရ ထိုင်းအစိုးရမှစစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံကြက်ချီနီအသင်းမှတဆင့်ကူညီလွှဲပြောင်းပေးခြင်းသည်ထိရောက်မည်မဟုတ်ကြောင်းစစ်ရှောင်များအားအကူအညီပေးသည့်ဒေသခံအရက်ဖက်အဖွဲ့ဘက်ကထောက်ပြပြောဆိုသည်ကရင်ဒေသအတွင်းကူညီထောက်ပန့်မှုပေးနေသည့်ကရင်မျိုးသမီးအစည်းအရုံးဥက္ကဋ္ဌနောကညောဖောကစစ်ကောင်စီနှင့်ပူးပေါင်းပြီးစစ်ရှောင်တွေကိုကူညီတယ်လို့ ဟန်ပြတဲ့သဘောပဲအများမြင်မှာတော့စစ်ဘေးရှောင်ကူညီတယ်လို့မြင်နေဖို့ဒါပေမဲ့တကယ်တော့သူတို့ကသူတို့စီပွားရေးအတွက်လှုပ်တာဖြစ်တယ်နိုင်ငံရေးအခက်အခဲပြဿနာနဲ့ပတ်သက်ပြီးကူညီဖြေရှင်းပေးတာမရှိဘူးအစိုးရအချင်းချင်းပူးပေါင်းပြီးဒီစစ်ကောင်စီကိုသူတို့ကပံ့ပိုးကူညီကျင်တာပဲလို့မြင်နေခုအစိုးရလူသားချင်းစာနာထောက်ထားမှုအကူအညီကိုမြန်မာတို့လွှဲပြောင်းသည့်အခမ်းအနားတွင်ထိုင်းနိုင်ငံဒုဝန်ကြီးခရိုင်အာဏာပိုင်များစစ်ကောင်စီ၏မြဝတီခရိုင်ကိုယ်စားလှယ်များနှင့် အာဆီယံလူသားချင်းစာနာမှုအကူအညီပေးညှိနှိုင်းရေးယုံအာဆန်ထရီအကြီးကဲတို့ကကြီးကြပ်ပေးခဲ့ခြင်းလည်းဖြစ်ကာယနေ့ပို့ဆောင်သည့်ရိက္ခာယာဉ်တန်းသည်ကရင်ပြည်နယ်အတွင်းရှိစစ်ဘေးရှောင်နေရသည့်နေရာ 3 နေရာတွင်ဖြန့်ဝေကူညီပေးသွားမည်ဖြစ်ကြောင်းလည်းအဆိုပါထုတ်ပြန်ထားချက်တွင်ဖော်ပြပါရှိသည် KAU ကရင်အမျိုးသားအစည်းအရုံးယခုရက်ပိုင်းစစ်ရေးအခြေအနေတင်းမာလာပြီးစစ်ကြောင်းထိုးလှုပ်ရှားနေသည့်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့များသည်ဖြက်တန်းသွားလာသူဒေသခံများကိုချိန်ချောက်မှုများလှုပ်ဆောင်နေကြောင်းဒေသခံရွာသားများကပြောသည်အကြမ်းဖက်ဗမာရင်ကွဲတောင်စခန်းတိုက်ခိုက်ခံရတဲ့နောက်မှာ အကြမ်းဖက်ဗမာစစ်ကောင်စီတပ်တွေနဘူးကနေစစ်ကြောင်းထိုးလာတာရှိတယ်။ရာဘာချံမှာလည်းအကြမ်းဖက်ဗမာစစ်ကောင်စီတပ်တွေစစ်ကြောင်းလှုပ်ရှားတာရှိတယ်။သွားလာတဲ့ပြည်သူတွေကိုတွေ့ရင်တနက်နဲ့ချိန်ပြီးဂျိုးနဲ့တုပ်ဖို့ချိန်ချောက်တာတွေလုပ်နေတယ်ဟုဒေသခံတဦးကပြောသည် ကော့ကရိတ်မြို့နယ်တွင်ယခုရက်ပိုင်းအတွင်းကရင်အမျိုးသားလွတ်မြောက်ရေးတပ်ဦးဆောင်သည့်တော်လှန်ရေးပူးပေါင်းတပ်ဖွဲ့နှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်တို့ကြားထိတွေ့မှုတိုက်ပွဲများပုံမပြင်းထန်လာကနှစ်ဖက်ထိခိုက်သေဆုံးမှုများလည်းရှိကြောင်းသိရှိရသည် လူနေအိမ်အဆောက်အဦများလည်းမီးလောင်ပျက်စီးပြီးမြို့ပြတစ်ခုလိုဖြစ်နေပြီဖြစ်ကြောင်းဒေသခံများကပြောသည်ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များတပ်ဆွဲထားသောနေရာအချို့တွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်သည့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့ကထပ်မံတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းသိရသည် တော်လန်ရေးပူးပေါင်းတပ်နှင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်များကြားပစ်ခတ်တိုက်ခိုက်နေကြလေးလဝန်းကျင်ခန့်ရှိနေပြီးဖြစ်သည့်ကော့ကရိတ်မြို့တွင်ယခုအချိန်ထိတိုက်ပွဲများနေ့စဉ်ဖြစ်ပွားနေဆဲဖြစ်ကယမန်နေ့ကအကြမ်းဖက်ဗမာစစ်ကောင်စီတပ်ဆွဲထားသည့်နေရာအချို့ကိုထပ်မံတိုက်ခိုက်သိမ်းပိုက်ရရှိထားကြောင်းရှေ့တန်းရောက်တော်လန်ရေးရဲဘော်တဦးကပြောသည်တိုက်ပွဲကအမြဲတမ်းဖြစ်တယ်အခုရက်ပိုင်းကပြန်ပြီးပြင်းထန်နေတယ်မနေ့ကအကြမ်းဖက်ဗမာစစ်ကောင်စီတပ်ဆွဲထားတဲ့တောင်ပေါ်ကျောင်းမှာထပ်ပြီးတိုက်ခိုက်သိမ်းပိုက်နိုင်တယ်။စေနတ်ဒုက္ခဖျားမှာလည်းတိုက်ပွဲဖြစ်တယ်။နှစ်ဖက်လုံးတော့ထိခိုက်မှုရှိတယ်ဟုဒေသခံတဦးကပြောသည်။လက်ရှိတွင်ကော့ကရိတ်မြို့နယ်ကော့ဘိန်းရွာ၊တရနာရွာ၊မင်းရွာ၊ကော့ပေါက်ရွာဘက်သို့အကြမ်းဖက်ဗမာစစ်ကောင်စီတပ်အရှေ့မြောက်တိုင်းစစ်ဌာနချုပ်ဘက်မှရဟတ်ယာဉ်ဖြင့်ပစ်ခတ်တိုက်ခိုက်နေသည့်အတွက်အရပ်သားထိခိုက်မှုမရှိစေရေးကူညီကယ်ဆယ်ရေးလှုံ့ဆော်ပေးနေကြောင်းဒေသတွင်ကျေးရွာလူမှုကူညီရေးလှုံ့ဆော်နေသူများကပြောသည်ကော့ကရိတ်မြို့နယ်ကော့ဘိန်းကျေးရွာတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်တပ်ဆွဲထားသည့်ရဲကင်းစခန်းအားမတ်လ25ရက်နေ့မွန်းလွဲပိုင်းတွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်သည့်တော်လှန်ရေးတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းသိရသည်ရွာသားတွေကအိမ်တွေခြံတွေထဲပိတ်မိနေကြတယ်အခုတော့ရသလောက်ကော့ပေါက်ဖုန်ကြီးကျောင်းမင်းရွာဖုန်ကြီးကျောင်းဘက်ကိုရွှေ့ကယ်ပေးနေတယ်ကော့ကရိတ်ဘက်လည်းထွက်မရမော်လမြိုင်ဘက်လည်းထွက်မရလမ်းတွေပိတ်ချထားတော့ရွာသားတွေကိုအကာအကွယ်ကောင်းမဲ့နေရာတွေကိုရွှေ့ပေးနေတယ်အကုန်လုံးကလေရင်ဘုံကြီးကျဲမှာပဲကြောက်နေကြတယ်ဟုမင်းရွာလူမှုကူညီရေးလှုပ်ဆောင်နေသူကပြောသည်လက်ရှိတွင်အကြမ်းဖက်ဗမာစစ်တပ်လေကြောင်းကပစ်ခတ်တိုက်ခိုက်နေဆဲအခြေအနေဆက်ရှိနေပြီးမြေပြင်အကြမ်းဖက်ဗမာစစ်တပ်စစ်ကြောင်းများစစ်ကူလာရောက်တိုက်ခိုက်နိုင်မှုမရှိစေရေးမွန်ဒေသတွင်ကျေးရွာချင်းဆက်လမ်းပိုင်းများတွင်မွန်လက်နက်ကင်တော်လှန်ရေးတပ်ဖွဲ့နှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်ဖွဲ့များပူးပေါင်းနယ်မြေရှင်းလင်းရေးနှင့်လုံခြုံရေးစစ်ကြောင်းများလှည့်ပတ်ကင်းလှည့်နေကြောင်းစစ်မြေပြင်သတင်းရင်းမြစ်များထံမှသိရသည်ယမန်နေ့ကရင်တပ်မတော်ဝိုင်းပတ်ပိတ်ဆို့တိုက်ခိုက်ခဲ့ရာမှမတ်လ25ရက်နေ့လေ10:45 မိနစ်အချိန်တွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်မွန်တော်လန်ရေးတပ်ဖွဲ့များကပူးပေါင်းတိုက်ခိုက်လက်ရသိမ်းပိုက်ရရှိခဲ့ပြီးစစ်တပ်နှင့်ရဲစုစုပေါင်းအယောက်20ကျော်လက်နက်ချခဲ့သည်ဟုစစ်ရေးနယ်မြေသတင်းရင်းမြစ်ကပြောသည်သတင်းကအကြမ်းဖက်ဗမာစစ်တပ်က20ရဲက3ယောက်လက်နက်ချတယ်။အလံဖြူထောင်နေဆိုပြီးလက်နက်တွေသိမ်းရတယ်။စီစစ်နေတဲ့အခြေအနေပါပဲလေရင်ကမနေ့ကရောဒီနေ့ရောလာပစ်နေလို့တိုက်ပွဲကတရက်ကြာသွားတယ်။ဂျိုင်းမြစ်ဘက်ကအကြမ်းဖက်ဗမာစစ်သင်္ဘောတွေကလည်းလက်နက်ကြီးနဲ့ပစ်တော့ရွာသားတွေဖုန်ကြီးကျောင်းတွေတီလာရှင်ကျောင်းတွေထိကုန်တော့ပျက်စီးတာတွေရှိတယ်။လူလူကြားထဲကစစ်တိုက်ရတာတော်တော်လေးထိန်ပြီးတိုက်ခိုက်ရတယ်ဟုပြောသည်။အကြမ်းဖက်စစ်ကောင်စီဂျက်လေယိုတိုက်တိုက်မှုကြောင့်အရက်သားတဝီထိခိုက်ဒဏ်ရာရရှိမှုနှင့်ယနေ့အတွက်တိုက်ပွဲသတင်းစုစည်းမှုများ KNU မူတော်သတင်းစုမတ်လ25ရက်နေ့2024ခုနှစ်ယနေ့မတ်လ25ရက်နနက်6:00 နာရီအချိန်တွင်မိမိတို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်အမှတ်5တပ်မဟာနှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်များသည်ကူးစိတ်နှင့်ငါးအိမ်စုကြားရှိအကြမ်းဖက်စကစအားဝင်ရောက်တိုက်ခိုက်ခဲ့ကအကြမ်းဖက်စကစတေဆုံးထိခိုက်မှုရှိမရှိကိုအတည်ပြု၍မရရှိသေးနနက်8:00 နာရီအချိန်တွင်လည်းအကြမ်းဖက်စကစ၏ခလာရ19တပ်ရင်းအားဝင်ရောက်တိုက်ခိုက်ရာတွင်အကြမ်းဖက်3ဦးထိခိုက်ဒဏ်ရာရရှိသွားသည်တဖန်ယနေ့မွန်းတဲ့12:00 နာရီအချိန်တွင်ဘူးတို့မြို့နယ်မဲညူကျေးရွာအုပ်စုအတွင်းရှိကလောထာကျေးရွာအတွင်းသို့ဒရုန်းသီးများကျဲချရာအဆိုပါရွာသားစောဖောလူအသက်73နှစ်ထိခိုက်ဒဏ်ရာရရှိသွားသည်။များမကြာမီမဲညူထားကျေးရွာအတွင်းသို့ဒရုန်းသီး10လုံးတိတိထက်မှန်ကျဲချရာအိမ်9လုံးနှင့်အိမ်နောင်ပရိဘောဂများလည်းပျက်စီးသွားခဲ့သည်။ပျက်စီးသွားသည့်အိမ်ရှင်များမှာစောမဲစောမောင်လွင်စောဘတင်စောဖာခေဘူးနှင့်စောအာတူတို့၏အိမ်များဖြစ်ကြသည်။ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်အမှတ်5တပ်မဟာနှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်များမှအကြမ်းဖက်စကစခလာရ19တပ်ရင်းအားဝင်ရောက်တိုက်ခိုက်ရာစကစ3ဦးထိခိုက်ဒဏ်ရာရရှိသည့်အထက်၌တပ်ရင်းမှလည်းပါဝင်သည်တဖန်ညနေ9:00 နာရီအချိန်မှစကစလူသောမြို့နယ်ဘောဒေထာကျေးရွာအုပ်စုအတွင်းရှိနီးဒိုထာတာဒိုထာနှင့်ထူမောရဲကျေးရွာအတွင်းသို့ဂျက်တိုက်လေဖြင့်ဘုံသီး15လုံးနှင့်ဒရုန်းသီး253လုံးကျဲချခဲ့သည်